ဇန်နဝါရီလမှာမြေထောက်ပဲတဲ့တုံးတင်းဝင်88ကိုစက်တသိန်းကျော်ပေါင်စည်းရှိခဲ့ပြီးတကြံပြီးနောက်ပိုင်းမှာလည်းတရုတ်နဲ့အိန္ဒိယအဝယ်အပြိုင်ဝယ်ယူနေတာကြောင့်စေမကြွယ်မြင့်တက်နေတယ်လို့မန္တလေးပဲကုန်သေးတွေကပြောပါတယ်။ မြေထောက်ပဲတဲ့စပေါ်တဲ့ဇန်နဝါရီလမှာတုံးတင်းဝင်88စက်9000ကျော်ဈေးနှုန်းမကြပဲ3,000နဲ့3,000ကျော်ဈေးနှုန်းနဲ့တည်ငြိမ်နေတယ်လို့သိရပါတယ်။မြေထောက်ပဲလှိုင်လှိုင်ပေါ်တဲ့မလနဲ့အေဗီလာမှာလည်းဈေးမကြတာကြောင့်လာမယ့်လတွေမှာလည်းဈေးကျဖို့မရှိနိုင်ဘူးလို့မန္တလေးမြို့စိုးဝင်းမြင့်ပွဲရုံကဦးစိုးဝင်းမြင့်ကပြောပါတယ်။ဒီနှောင်းဆက်ရှိခုနှစ်ကတော့ဆထွက်ပါပြီဆိုကြတဲ့သူ
င်းတပေါင်းကြောင်ဒီစီပြည့်နေသူကမကြောက်မကြောက်လာတော့ဘူးတအားကြီးလိုက်နေတဲ့ချိန်မတ်ဧပြီမှာလဲကြမလာဘူးကြံပြီးမှာလဲစိတ်လူရရထင်းနေပေါ့ကြလာမယ်တသိမ့်အောင်ရောက်လိမ့်မယ်ဆိုတော့လောင်သမားတွေစောင့်မြော်ခဲ့ဒါပေမဲ့သူတို့ရဲ့ဆန္ဒမပြည့်ဝခဲ့ဘာလို့မပြည့်ဝခဲ့လဲဆိုတော့ညီတော်ပဲဟာအချာဒီနန်နေလို့ဆက်ရှိတဲ့ဒီနန်နေလို့မဟုတ်ခဲနဲ့ကျွန်တော်တို့သူ့ကပြိုတိုင်းကြိုက်တဲ့နေစီခိုင်ဖြစ်နေတယ်ဒီရုပ်ကလည်းဝင်ရောက်ဝယ်ယူမှုရှိတယ်အိန္ဒိယအနေနဲ့လည်းဒီညီတော်ပဲကိုဝယ်တယ်ဝယ်တဲ့အခါမှာကျကျွန်တော်တို့ကဒီလူကျင်တဲ့အင်အားနဲ့ရောင်းကျင်တဲ့အင်အားနဲ့ကမျှတဖြစ်နေတဲ့ခါမှာညီတော်ပဲဆွဲချလို့မရအပြိုင်သဘောပေါ့ဒါတော့ကျွန်တော်တို့အယောင်းဝယ်သဘောရဆိုရင်အပြိုင်ရှိလာတဲ့အခါမှာဟိုလူကလေးလူချင်းနဲ့ဒီလူကလေးလူချင်းနဲ့ခါကြဒီတော့ပဲရအဲဖြစ်ပေါ်လာတဲ့ဈေးနဲ့ယက်တီခဲ့တယ်ဟိုတအားကြီးလှိုင်းနှိုင်းပေါ်နေတဲ့အချိန်တော့ဈေးကမချလာဘူးဒီဈေးကကျွန်တော်တို့ကြံ့ငင်းဈေးလို့သဘောမျိုးဖြစ်ပြီးတော့နောက်ပေါ်ဒီဝါဝင်ပေါ့6လ9လပိုင်းလောက်ဆိုဒီတဲ့တက်လာစရာအကြောင်းရှိပါမြေထောက်ပဲတွေဟာမိုးများတဲ့ဒေသတွေနဲ့အပူပိုင်းဒေသတွေမှာစိုက်ပျိုးလို့မရပဲရာသီဥတုတင့်တင့်မြတ်တာတဲ့အေရီမြေရိုးအထက်ပိုင်းမရယာစင်ကူးအထက်ပိုင်းကအစတင်ပြီးကတာနဲ့ဗမော်ဒေသအထိစိုက်ပျိုးကြပါတယ်။ကျင်းတွင်းမြေရိုးအထက်ပိုင်းကလေးဝါတို့မှလည်းစိုက်ပျိုးကြပြီးကတာနဲ့ဗမော်ဒေသကထွက်တဲ့မြေထောက်ပဲဟာအယောင်ညိုအလုံးကြီးပြီးဈေးကွက်ဝင်အကောင်ဆုံးမြေထောက်ပဲဖြစ်တယ်လို့သိရပါတယ်။